ကျူထပ်ပြောကြလေးရှိရပါတော့အကျူရဲ့ video တွေအခုနောက်ပိုင်းတင်မယ်ပေါ့နော်ပြောချင်တော့တင်ပါမယ်ရှင်အားကြောင့်မလို့ဒီ box flip လောက်တဲ့ဟာလေးကတော့ပေါ့နော်ခဏရမယ်အကျူရဲ့ video update လောက်ထိုင်ဟာလေးကိုတင်ပြပါမယ်ရှင်ခဏလေးဒီsurprise box လိုမျိုးပေါ့နော်အဲ့လို box ကလေးတွေကခဏလောက်တာရယ် squishy လောက်တာအကြောင်းခဏရိုက်မယ်ပေါ့နော်ကျူရဲ့ video တွေကိုစတင်တော့မှာဖြစ်ပါတယ်အားကြောင့်လို့ like လေးနှိပ်ခဲ့ပါနော် subscribe လေးနှိပ်ခဲ့ကြပါအောင်နော်အခုနောက်ပြီးရင်တင်တော့မယ်ပေါ့နော်စောင့်ကြည့်ကြရအောင်